ဒီနေ့အလုံးသောတရားချစ်ခင်သူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့အားလူသားနဲ့တာဝန်ရှိလျက်တာဝန်ပြတ်သူဆိုတဲ့ခေါင်းစဉ်လေးနဲ့ဟောပြောပြတာသင်ကြားပေးမှာဖြစ်ပါတယ်။တာဝန်ရှိလျက်တာဝန်ပြတ်သူဆိုတဲ့ဒီတရားကိုဘာလို့ဟောပြရတာလဲဆိုရင်လုပ်ငန်းကိစ္စတစ်ခုကိုတာဝန်ယူထားပြီးတာဝန်ပြက်ကွက်ရင်တစ်ဖက်သူမှာဒုက္ခရောက်တတ်တဲ့သဘောကိုနားလေစေခြင်းလို့ပါလူသားရဲ့လို့ဖြစ်လာသူအလုံးမှာတာဝန်ကိုယ်စီရှိကြပါတယ်ကိုကမိဘရဲ့လို့ဖြစ်နေရင်ကိုသားသမီးများအပေါ်ဆောင်ရွက်ပေးရမယ်တာဝန်တွေရှိပါတယ်မိဘကတာဝန်ရှိလျက်တာဝန်ပြည့်ရင်သားသမီးများအတွက်ဒုက္ခများတော့တာပါပဲကိုကသားသမီးနေရာမှာရှိနေရင်လေမိဘများအပေါ်လှုပ်ဆောင်ပေးရမယ်တာဝန်တွေရှိပါတယ်။သားသမီးကတာဝန်ရှိလျက်တာဝန်ပြည့်ရင်လေမိဘများအသက်ကြီးချိန်မှာဒုက္ခတွေများတော့တာပေါ့။လင်းရဲမရရဲ့လို့ဖြစ်ကြရင်လေနှစ်ဦးနှစ်ဖက်လှုပ်ဆောင်ကြရမယ်။တာဝန်အသီးသီးရှိကြပါတယ်။ကိုတာဝန်ကိုကြည်ပြွန်ကြမှသာတာယာတဲ့အိမ်တော်ရဲ့လို့ဖြစ်ကြတာပါ။တာဝန်ရှိရဲ့နဲ့တာဝန်ပြတ်သူပါလာရင်အဲ့ဒီအိမ်တော်ဟာလဲဒုက္ခတဲ့ဒုက္ခတွေကများတော့တာပါပဲဆရာနဲ့တပည့်ကဏ္ဍမှာလဲအတူတူပါပဲဆရာမှာလဲဆရာတာဝန်တပည့်မှာလဲတပည့်တာဝန်ဆိုတာရှိပါတယ်သူ့တာဝန်ကိုတာဝန်ကြည်ပြွန်နေရင်နှစ်ဦးနှစ်ဖက်စွန့်ရည်တက်ခါစိတ်ချမ်းသာရပါတယ်ဒါပေမဲ့တာဝန်ရှိလျက်တာဝန်ကိုကြည်ပြွန်အောင်မဆောင်ရွက်တဲ့သူပါလာရင်တော့ဒုက္ခများကြတော့တာပါပဲအလုရှင်နဲ့အလုသမားမှာဆောင်ရွက်ရမယ့်တာဝန်အသီးသီးရှိကြပါတယ်အလုရှင်ကအလုသမားအပေါ်လှုပ်ဆောင်ပေးရမယ့်တာဝန်တွေကြည်ကြရင်အလုသမားကလည်းအလုရှင်အပေါ်လှုပ်ဆောင်ပေးရမယ့်တာဝန်တွေကြည်ပြွန်နေရင်နှစ်ဦးနှစ်ဖက်အပြန်အလှန်မိခိုးကကြီးပွားတိုးတက်အောင်လှုပ်ဆောင်ကြရတာပါတစ်ဖက်ဖက်ကတာဝန်မဲ့သူပါလာရင်တော့ဒုက္ခများစွာတန်းစီဖြစ်လာတော့တာပါပဲဘာသာရေးဘက်မှာလည်းအတူတူပါပဲဆရာနဲ့တကာဆိုတာအပြန်အလှန်မိခိုးကနေထိုင်ကြရတာပါဆရာဖြစ်တဲ့ရန်တန်ကတကာဖြစ်တဲ့သူများရဲ့စွမ်းသင်္ကန်းကြောင်းစေပစ္စည်းလေးပါလှူဒန်းမှုကိုအမိပြုတ်ကနေရတယ်လို့တကားဖြစ်တဲ့သူများကလည်းဆရာဖြစ်တဲ့ရန်တန်ကများထမ်းမှအခုရောနောက်မှာအပြစ်ကင်းအောင်ဘဝနေနည်းများတင်ယူကမိခိုနေကြရပါတယ်ဆရာအလုပ်ဖြစ်တဲ့စီးနဲ့ကန်းနဲ့နေထိုင်မှုဘဝနေနည်းလမ်းညွှန်မှုဆိုတဲ့တကားအပေါ်လှုပ်ဆောင်ပေးရမယ်အလုပ်တွေပြက်ကွက်လာရင်တကားကလည်းဆရာဖြစ်တဲ့ရန်တန်ကအပေါ်ပစ္စည်းလေးပါထောက်ပံ့မှုပြက်ကွက်လာရင်နှစ်ဦးနှစ်ဖက်လှုပ်ဆောင်ရမယ့်အလုပ်တွေပြက်ကွက်လာရင်တာဝန်ရှိရဲ့တာဝန်ပြက်လာရင်လောကကြီးလဲတဖြည်းဖြည်းပြက်လာကဒုက္ခတွေများလာတတ်ပါတယ်ဒါကြောင့်တာဝန်ဆိုတဲ့စကားလုံးလေးဟာနှလုံးထဲဖြစ်ပေမဲ့အရာကျယ်လှပါတယ်လူဘဝရဲ့ဒုက္ခနဲ့ဒုက္ခကိုအဲ့ဒီတာဝန်ကျေမှုမကျေမှုတွေကအများကြီးဖန်တီးနေတာပါအကောင်းနဲ့အဆိုးကိုမိဘများကလည်းဖန်တီးတတ်တယ်လို့သားသမီးများကလည်းဖန်တီးတတ်ပါတယ်လင်ယောက်ျားကဖန်တီးတတ်တယ်လို့ဇနီးမယားကလည်းဖန်တီးတတ်ပါတယ်ဆရာကဖန်တီးတတ်တယ်လို့တပည့်ကလည်းဖန်တီးတတ်ပါတယ်အလုရှင်ကဖန်တီးတတ်တယ်လို့အလုသမားကလည်းဖန်တီးတတ်ပါတယ်ဆရာကဖန်တီးတတ်တယ်လို့တကားကလည်းဖန်တီးတတ်ပါတယ်လူသားတိုင်းမှာသူ့တာဝန်ကိုတာဝန်ဆိုတာရှိပါတယ်တာဝန်ရဲ့လို့ရှိလာပြီးတာဝန်တစ်ခုကိုယူမိပြီဆိုရင်ကိုယူထားတဲ့တာဝန်ကို့အပေါ်ကြာရောက်လာတဲ့တာဝန်ကိုကြည်ကြည်နက်နက်ကြီးလက်ခံကကြည်ကြည်နက်နက်ကြီးလှုပ်ဆောင်တတ်ဖို့လိုအပ်လာပါတယ်တာဝန်ရှိရဲ့နဲ့တာဝန်ပြည့်ရင်တော့ဒုက္ခများတတ်တာအမှန်ပါဓမ္မပဒမှာပြင်စတတ္တဘိက္ခုဝတ္ထုဆိုတာရှိပါတယ်အဲ့ဒီဝတ္ထုမှာဝေဒင်္ဇာပုံနာကြီးကဘုရားရှင်ကိုကြီးညိုပြီးဘုရားရှင်နဲ့တကွနောက်လိုက်နောက်ပါရန်တန်က900တို့ကိုသူနေတဲ့ဝေဒင်္ဇာပြည်ကိုကြွရောက်ခါဝါဆိုကြဖို့ပင့်ဖိတ်ပါတယ်ဘုရားရှင်နဲ့ရန်တန်ကတို့
ကြွရောက်တရင်သုံးတဲ့အချိန်မှာဝေရင်စာပြည်ဟာငတ်မော့ခေါင်းမတဲ့တန်ခံရခြင်းဖြစ်နေပါတယ်။ရန်တန်ငါများဝေရင်စာမြို့တွင်မြို့ပြင်တို့ကိုစွမ်းခံကြွပေမဲ့စွမ်းမရဖြစ်ခါဒုက္ခများကြပါတယ်။ဝေရင်စာမြို့ကိုကြွရောက်တရင်သုံးမှုတာဝန်ယူပင့်ဆောင်ခဲ့တဲ့ဝေရင်စာပုံနာကလည်းဝါတွင်3 လပတ်လုံးတစ်ခေါက်တလေမှလာရောက်ခါပစ္စည်းလေးပါထောက်ပံ့မှုအထူးသဖြင့်စွမ်းအခက်ခဲကိုဖြည့်ရှင်းပေးမှုမပြုခဲ့ပါဘူး။မိုးတွင်လည်းဖြစ်ပြန်ဝါတွင်လည်းဖြစ်ပြန်တဲ့အတွက်ဖျားရှင်တဲ့ရန်တန်ဃာတော်များစွမ်းကိစ္စဘလောက်ခက်ခဲမဲ့ဆိုတာခံမှန်းကြည့်လို့ရပါတယ်။အဲ့ဒီအချိန်မှာတာဝန်ယူပင့်ဆောင်လာတဲ့ဝေရင်စာပုံနာကစွမ်းကိစ္စတာဝန်ပြက်ကွက်ပေမဲ့တာဝန်မရှိပေမဲ့တာဝန်သိတယ်ဖျားရှင်တဲ့ရန်တန်ဃာများစွမ်းအခက်ခဲကြုံနေတာကိုတွေ့ရတဲ့အိန္ဒိယနိုင်ငံမြောက်ပိုင်းကနေတောင်ပိုင်းကိုမြင်းရောင်းလာကြတဲ့မြင်းကုန်တယ်များကတပါးစီအတွက်ဂျုံစံအနှဲငယ်စီလောင်းလူပေးပါတယ်အဲ့ဒါနဲ့ပဲတဝါတွင်ကျွတ်အောင်တရင်သုံးခဲ့ကြရပါတယ်ဒီနေရာလေးမှာဆိုလိုချင်တာကတော့တာဝန်ဆိုတာလေးပါဘယ်ကိစ္စမှာပဲဖြစ်ဖြစ်ကိုကတာဝန်ယူလိုက်ပြီဆိုရင်တော့ကိုယူလိုက်တဲ့တာဝန်ကိုကြွေကြေးပြုံးဖို့လိုအပ်ပါတယ်ဖျားရှင်နဲ့ရန်တန်ဃာများကတော့ဝေရင်စာပုံနာကိုတာဝန်ယူပင့်ထားပြီးတာဝန်မကြေရကောင်းလားလို့စိတ်ဆိုးတာအမျက်ထွက်တာမရှိကြပါဘူးဝါကျွတ်တဲ့အခါဝေရင်စာပုံနာကိုနှုတ်ဆက်လို့သူ့ရဲ့ပူဇော်မှုကိုခံယူလို့သူ့ကိုလည်းတရဏဂုံစောက်တည်စေလို့ဘုရားရှင်နဲ့ရန်တန်ဃာတို့ဟာလောကရန်ကိုကြက်ညံ့ခံကရင်ဆိုင်ရင်တာဝိထိပြည်ကိုပြန်ခဲ့ကြတာပါဒါကြောင့်တရားချစ်ခင်သူတော်စင်ပရိသတ်အပေါင်းတို့ဟာဒီဖြစ်စဉ်လေးကိုသင်ခန်းစာယူတာငါဘာလုပ်နေလဲငါဘာတာဝန်ထမ်းဆောင်နေသူလဲငါယူထားတဲ့တာဝန်ကိုငါကြည်ပြုံအောင်ထမ်းဆောင်မယ်လို့နှလုံးသွင်းခံယူကကိုယ်တာဝန်ကိုကြည်ပြုံအောင်ထမ်းဆောင်ကြဖို့ပါပဲမိတ်ဆွေတို့ဒီတရားလေးနာကြားပြီးကကြီးဘာတာဝန်တွေယူထားပါသလဲခခွေကိုယူထားတဲ့တာဝန်ကြည်ပြုံပါရဲ့လားကငယ်တာဝန်ရှိပြီးတာဝန်မကြည်ပြုံတဲ့အခါဘယ်လိုခံစားရပါသလဲဖြေကြားကတာဝန်ရှိလျက်တာဝန်ပြတ်သူမဖြစ်ရလေအောင်ကြိုးစားကရုန်းကန်လှုပ်ရှားနိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေ